မင်္ဂလာပါဒီပြည်သူများခင်ဗျာဒီနေ့ဆွေးနွေးခဲ့ရတဲ့ကျွန်တော်ဖြစ်ခေါ်ထားသူကတော့လူ့ပတ်သက်ဒီမိုကရက်တစ်ပါတီဥပဒေဦးအောင်မိုးစောဖြစ်ပါတယ်ခင်ဗျဆွေးနွေးမယ့်အကြောင်းအရာတော့အခုတလောနည်းနည်းထူးခြားလာတယ်လို့ပြောနေတယ်ကျွန်တော်နိုင်ငံတကာဆက်ဆံရေးအခြေအနေဖြစ်ပါတယ်ခင်ဗျတော့မင်္ဂလာပါဦးအောင်မိုးစောမင်္ဂလာပါဗျမင်္ဂလာပါโอเคဆိုအခုရပ်ပိုင်းကျွန်တော်အထူးသဖြင့်ကတော့ဒီမြဝတီကိုတော်လိုင်းတိုက်ရအရာကြီးသိပ်ပိုက်ပြီးနောက်ပေါ့နော်ကျွန်တော်နိုင်ငံတကာဆက်ဆံရေးအခြေအနေနည်းနည်းထူးလာတယ်လို့ထင်ပါတယ်ခင်ဗျတော့ထိုင်းအကြောင်းမပြောခင်ကျွန်တော်အာဆီယံဥစလဖွဲ့ပြီးခဲ့တဲ့ရပ်ပန်နေပြီးတော့လာတော့ပေါ့ဆိုတော့ဒီလာအိုကဥက္ကဋ္ဌဖြစ်လို့ပုံမှန်လာတဲ့ခီးစဉ်ကလာအာဆီယံဟို3-4နှစ်ရှိပြီဗျာဘာမှလည်းမထူးဆိုတဲ့ဟာမျိုးရှိနေတာကြတော့ဘာထူးမလဲပေါ့ကျွန်တော်နားလေသလောက်ပေါ့เนาะကျွန်တော်လက်ရှိကျွန်တော်မြင်နေရတော့မြအော်ရီကလည်းပဲကျွန်တော်တို့ဒေါ်လာရေးတက်တွေတိမ့်ထားနိုင်တယ်ဆိုတာကနည်းနည်းမေကွန်တချို့ရှိတယ်ဒါတစ်ခုပေါ့ဒုတိယတစ်ခုကဟိုစာကစပေါ့စာကစအခြေအနေနဲ့ပတ်သက်လို့တော့ထိုင်းလိုနိုင်ငံမျိုးတရုတ်လိုနိုင်ငံမျိုးเนาะအိန္ဒိယလိုနိုင်ငံမျိုးကတည်တည်ကြာကြာကြည့်နေမယ်လို့ထင်ပါတယ်။ဒါကြောင့်လဲစကားစအခြေအနေနဲ့ပတ်သက်လို့သူ့ရဲ့အနေအမြင်သူ့သဘောအခြေအနေကိုတွက်ချက်ပြီးတော့မှထိုင်းကဝင်မှုစ조사တာဖြစ်ပါတယ်။ဒါကျွန်တော်နားလည်မှုပါ။ဒုတိယတစ်ခုကထိုင်းမှာဥမာဝင်းရုပ်တက်စင်တို့ဟောင်းဝင်းရောတက်စင်တို့ပါတီကအာဏာရလာလဲပါတယ်။နော်မစ္စတာတက်စင်ဆိုလို့ရှိရင်သူ့ဗမာကြီးနဲ့ပတ်သက်လို့သူတော်တော်လေးကိုဟိုထက်ထဲဝင်ရှိတယ်ဟိုတက်တက်ချာချာသူတွန်းကျင်တဲ့သဘောထားရှိတယ်ဘာဘာကြီးနဲ့ပတ်သက်လို့အပြောင်းလဲပြစ်သွားအောင်ဒီကိစ္စကလည်းထိုင်းရဲ့အကျိုးစီးပွားနဲ့တိုက်ရိုက်သက်ဆိုင်နေတယ်ဘာဘာကြီးကိစ္စအပြောင်းလဲကလည်းထိုင်းနိုင်ငံရဲ့အကျိုးစီးပွားနဲ့တိုက်ရိုက်သက်ဆိုင်နေတဲ့အခါကျတော့သူတို့အာဏာရှိတဲ့အချိန်မှာသူတို့အာဏာရတဲ့နေတဲ့အနေအထားမှာအဲ့ဒီအခြေအနေကိုအသုံးချပြီးတော့ဘာဘာကြီးကိစ္စကိုဟိုထက်ထဲဝင်သူဝင်ပြီးတော့ဆောင်ရွက်ခြင်းတဲ့သဘောဖြစ်တယ်။နောက်တစ်ခုကလည်းထိုင်းဘက်မှာဆက်ဆံရေးမှာကစီးပွားရေးကသိအဓိကကျတယ်။သူတို့အမြင်အရဆိုလို့ရှိရင်ထိုင်းမှာတစ်ဖက်ကဒုက္ခသည်တွေပုံနေတဲ့ထိုင်းနိုင်ငံထဲမှာပမာဤသားတွေပုံနေတဲ့ဒါကဘာဒန်တစ်ခု။ဒုတိယတစ်ခုကထိုင်းမြန်မာနယ်စပ်ကုံတော်ရေးဒီကုံတော်ရေးလမ်းကြောင်းကိုသူတို့တစုံတရာချောချောမွေ့မွေ့ဖြစ်ရှင်တယ်။ဒါကသူတို့ရဲ့ဒုတိယဟိုတကယ့်အကျိုးစီးပွားတွေပေါ့။နောက်တစ်ခုကဗမာပြည်ထဲမှာသူတို့ဘလို့စီးပွားရေးရဘလို့အကြောင်းချက်တွေပတ်သက်နေလဲဆိုတာကတော့ကျွန်တော်အနေနဲ့တော့ပြောဖို့ခက်သေးတယ်ပေါ့နော်သို့တော်လည်းပဲဗမာပြည်ကိစ္စဟာထိုင်းနိုင်ငံစီးပွားရေးအတွက်ကအင်မတန်မှအကျိုးများကြီးတစ်ခုဖြစ်တယ်နော်ဒါကိုတစ်ဖက်ကစကားစကားလည်းပဲအသုံးချဖို့ကြိုးစားတာဖြစ်တယ်လို့ကျွန်တော်တော့အဲ့ဒီလိုနားလည်ပါတယ်ဗျอ๋อโอเคก็ตัวเราทุจริตอ่ะไอ้ตาซินก็โหด้วยดีด้วยเลยป่ะเนี่ยตะเผ่ก็เลยพอค้านเราไม่ไปอยู่พี่รอดีกัมพูชาနိုင်ငံกัมพูชาဝင်ชูป่ะเนาะตัวก็เลยดอซัสซิจีเนี่ยไปชินเนี่ยป่ะเนาะไปชินเนี่ยเปล่าในคาจ้ะอะไรอ่ะบลูคอมเลยเลนน่ะปิดอ่ะป่ะล่ะตะแกกูโหบลูคอมเลยแพลนชื่อล่ะป่ะเนี่ยตะคูลุชินเนี่ยซีเรียสชื่อล่ะကျွန်တော်အနေနဲ့ကတော့သူတို့ကခဏိစကားစရဲ့အာဏာချက်ကိုသိတယ်သိတယ်ချားတစ်ဖက်ကလည်းသူတို့ကြောင့်ကျွန်တော်တို့တိုင်းပြည်တစုံတရာရှေ့ကိုရောက်သွားတယ်ပြေလည်သွားပြီဖြစ်စေခြင်းဒါပေမဲ့သူတို့ပြေလည်ခြင်းတဲ့ပုံစံကနာဖပြေလည်ခြင်း sorry စကားစပြေလည်ခြင်းတဲ့ပုံစံနဲ့တိတ်တော့မကွာခြားဘူးလို့ထင်တယ်ဥမာမစ္စတာဟော်ဆန်ပုံကိုမျိုးပေါ့နော်တိတ်မကွာခြားဘူးကျွန်တော်အဲ့လိုထင်တယ်ခဏိကာလမှာကျွန်တော်တို့ပြည်သူတွေကနေ့ကျွန်တော်တို့ဟိုဒေါ်လာရေးအင်အားစုတွေတကယ့်ဒီမိုကရေစီကိုဆက်ဆက်မှန်မှန်လိုလားတဲ့ပုံကိုယ်တွေဒီနေ့တောင်းဆိုနေတာက2008ဖြစ်သေးရေးပဲเนาะကနေ့တိုင်းပြည်ရဲ့အခြေအနေကိုပုံစံအသစ်နဲ့ကျွန်တော်တို့ဆက်သွားရေးပဲဆိုတော့အဲ့ဒါကကနေ့ကျွန်တော်တို့ပြည်သူတွေကတောင်းဆိုနေကြတာကနေ့လက်နက်ကိုင်အင်အားစုတွေဆိုရင်လည်းပဲကနေ့ KMPP တို့ကနေ့ KNU တို့ကအဲ့လိုအခြေအနေမျိုးကိုတွန်းပြီးတော့ဆောင်ရွက်နေကြတာဖြစ်တယ်လို့အဲကျွန်တော်တော့အဲ့ဒီလိုနားလည်ပါတယ်ဗျ။ဟုတ်ဟုတ်ဆိုတော့အခုကအာဆီယံထိုင်းပေါ့ဗျာနော်ထိုင်းတို့အာဆီယံဘယ်လိုနားလည်လဲသူတို့ပြည်လဲစီရှင်ဆိုတော့ထိုင်းဝန်ကြီးချုပ်လက်ရှိဝန်ကြီးချုပ်ပြောတာကတော့စစ်ကောင်စီအားနည်းနေပြီပေါ့ဗျာဒီချိန်မှာဆွေးနွေးဖို့အကောင်အထည်အခြေလို့ပြောတယ်ဆိုတော့သူတို့ကအရင်တိုက်မှာပေါ့ဗျာစစ်ကောင်စီနဲ့ဆွေးနွေးအရင်လိုပဲပြန်သွားဆိုတော့အဲ့လိုမျိုးထင်တယ်အဲ့လိုနားလည်ကျွန်တော်လည်းပဲအဲ့ဒီလိုအခြေအနေမျိုးကိုပဲကျွန်တော်လည်းယူဆတယ်။2008
ဟိုသူတို့ဒီတိုင်းထားပြီးတော့ဆက်သွားခြင်းတဲ့သဘောရှိတယ်ဆိုတော့အဲ့ဒီအခြေအနေကိုလည်းစကားမရကစုပ်ကင်ထားတာဖြစ်တယ်ပေါ့နော်ဆိုတော့အဲ့စကားစလည်းမပြုံးတွဲကအင်အားစုတွေလည်းညိတိုင်းပြည်ကိုဒီဟာတဆင့်ရှေ့ကိုဆက်သွားဆိုတဲ့ပုံသဏ္ဍာန်ဖြစ်တယ်သို့တော်လည်းကျွန်တော်တို့ပြည်သူတွေအနေထားအရာကျွန်တော်တို့ပြည်သူတွေကနေတောင်းဆိုနေတာပဲဖြစ်ဖြစ်အစဉ်အဆက်ဖြစ်ခဲ့တဲ့ဒီမိုကရေစီတိုက်ပွဲတွေအနေထားကိုပဲကြည့်ကြည့်နော်နောက်ဆုံးကျွန်တော်တို့အပြောင်းလဲလုပ်မယ်ဆိုပြီးတော့ဟိုတစုံတရာသုံးတဲ့အပေးယူလုပ်ပြီးတော့ယត្តအစိုးရဖြစ်လာတဲ့ပုံစံတွေကိုပဲကြည့်ကြည့်ကျင်းနေတာကကျွန်တော်တို့လှုပ်ရှားမှုတစ်ခုလုံးရဲ့ဥတည်ချက်ကကျွန်တော်တို့တိုင်းပြည်ကိုဓမ္မတကယ့်ဒီမိုကရေစီနိုင်ငံအဖြစ်တက်လှမ်းသွားဖို့ဆိုတဲ့ဥတည်ချက်နဲ့ကျွန်တော်တို့ဆောင်ရွက်ခဲ့ကြတာဖြစ်တဲ့ကျွန်တော်ဘက်မှာရှိတဲ့အင်အားစုတွေကเนาะအဲ့ဒါကဒီစကားစနဲ့ဘလို့မှအလုံးမဖြစ်တော့ဘူးဆိုတော့ကျင်းနေသွားတယ်။ကျင်းနေသွားတဲ့အချိန်တွေမှာခဏနေဦးဒေါ်လာရေးကိုပဲကြည်ကြည်နေဦးဒေါ်လာရေးနောက်ပိုင်းတိုင်းသာလက်နက်ကင်အင်အားစုတွေပူးပေါင်းတဲ့ခဏဒေါ်လာရေးတစ်ခုလုံးကိုပဲကြည်ကြည်ဒီဒေါ်လာရေးရဲ့တောင်းဆိုမှုကကျွန်တော်တို့တိုင်းပြည်ကိုတကယ့်စစ်မှန်တဲ့ဖယ်ရယ်ပြည်တော်စုအဖြစ်တည်ဆောက်ရေးဖြစ်တယ်။ကျွန်တော်တို့တိုင်းပြည်ကို2008ဆိုတာဖျက်သိမ်းပြည်ရေးဖြစ်တယ်။ဒါကျွန်တော်တို့ဖျက်သိမ်းပြီးတော့အစ်စ်ကျွန်တော်တို့တိုင်းပြည်ကိုပြန်ပြီးတော့တည်ဆောက်ဖို့ပြန်ပြီးတော့ဖန်တီးဖို့ဖြစ်တယ်ဆိုတာကိုကျွန်တော်အနေနဲ့အဲ့ဒါတို့ကျွန်တော်တို့ယူဆပါတယ်ဗျ။ဟုတ်ကဲ့ဗျာဆိုတော့အခုတိုက်နေတဲ့ပုံစံလေးလည်းပြောင်းသွားပြီလေကျွန်တော်တို့ခေတ်ပဲပြောအောင်လေရှင်းသက်ရှင်းနဲ့မတူတော့ဘူးလေဆိုတော့အရင်ကတော့ကျွန်တော်လက်ကနီးနဲ့ pressure ပေးပြီးတော့ဆွံ့ရည်သွားတော့အခုကတော့ပြောရလို့စီလားရခိုင်ကတိတာနည်းနည်းလေးသေးတာမျိုးလေးသေးဆိုတော့အခုကတော့ပြောလို့မရတော့ဘူးဟိုကိုရသလောက်နိုင်သလောက်တိုက်မရမယ်ဆိုတဲ့အခြေအနေမျိုးဖြစ်သွားပြီလေဆိုတော့ကကြတော့ဒီပြည်အခြေအနေကိုခုနနိုင်ငံတကာအကြောင်းဝင်တဲ့လူတွေကမြေပြင်အခြေအနေကိုလိုက်နာမှနားလည်မှရအောင်ဆိုတော့ time ပေါ့ဗျာနော်ကျွန်တော်အခုတော်တော်ထူတာကဂျပန်ပေါ့နော်ဟိုဂျပန်ကကျွန်တော်တို့ကင်းယူတို့ဒီထိုင်းနဲ့ဆက်မှာရှိတဲ့ကင်းယူတို့ KBB ဥက္ကဋ္ဌတွေခေါ်တွေ့တယ်ဗျာဂျပန်ဆိုရဒါအထူးတယ်ထင်တယ်ဗျာဟိုအရင်ဆဆကာဝါလုပ်နေတာတော့အများကြီးပိုထူးမဲ့လို့တယ်ဟိုပိုမို့ဆိုဘယ်လိုများပြီးရလဲဟိုကျင်းတေတာကတစ်ဖက်ကတရုတ်ရှိရလေဗျတရုတ်ရှိရဆိုတဲ့အခါကျတော့ဂျပန်လည်းမနေသာဘူးပေါ့နောက်ကျင်းတေတာကဟိုဂျပန်နဲ့ကျွန်တော်တို့ကသမိုင်းကြောင်းရပဲဖြစ်ဖြစ်ဟိုဆက်ဆက်မှုအရန်ကြီးတယ်ဆိုတဲ့အခါကျကျင်းတေကဂျပန်ကလည်းကျွန်တော်တို့တိုင်းပြည်ဟိုအပြောင်းလဲဖြစ်စေချင်တော့အမှန်ပဲတစ်ဖက်မှာလည်းပဲဟိုသူတို့ရဲ့စိုးရိမ်ချက်သူတို့ရဲ့မျှော်လင့်ချက်တွေရှိကောင်းရှိနိုင်တာပေါ့ဥမာတရုတ်နဲ့ပတ်သက်လို့နော်ဗမာဟိုဒီကျွန်တော်တိုင်းပြည်နဲ့ပတ်သက်လို့ရှိရင်တရုတ်ကဩဇာသိတ်ကြီးတယ်ဟုတ်ဂျပန်ကလည်းဒီအနေအထားပေါ်မှာသူတစုံတရာဆက်ဆက်နိုင်အောင်ကြိုးစားมาပဲလို့အဲကျွန်တော်တို့အဲ့လိုနားလဲတဲ့တကယ်တမ်းကျတော့ဂျပန်ကလည်းကျွန်တော်တို့ကိုကျွန်တော်တို့နဲ့ဆက်ဆက်ပြီးတော့ဟောကျွန်တော်တို့အပေါ်မှာဟိုတစုံတရာပြောနိုင်ဆိုနိုင်တဲ့အနေအထားမျိုးသူတို့ရှိစေရှိရမယ်ဆိုတော့တော်တာရှိပုံရပါတယ်နော်ဟိုတစ်ဖက်ကဂျပန်ကလည်းဟိုလည်းကျွန်တော်တို့အမေရိကနဲ့ပဲဖြစ်ဖြစ်အနောက်အုပ်စုနဲ့ဖြစ်ဖြစ်တပြိုင်နက်တည်းဆက်ဆက်နေတာတစ်ဖက်ကတရုတ်ကလည်းပဲကျွန်တော်တို့အရှိတောင်အာရှဟိုပဲဖြစ်ဖြစ်ကျွန်တော်တို့နိုင်ငံဟိုပဲဖြစ်ဖြစ်ဟိုသူတို့ပိုင်နဲ့လို့သူတို့ကဟိုသူတို့အာဏာအဝင်းဝိုင်းအောင်မှာရှိတယ်လို့ယူဆထားတယ်ဆိုအဲ့ဒီအားပြိုင်မှုတွေအဲ့ဒီပြိုင်ဆိုင်မှုတွေကတော့ကျွန်တော်တို့လာတက်ရောက်တာပဲလက်တွေ့လည်းတကယ်ရှိနေတယ်ကျွန်တော်တို့လည်းအမှန်တကယ်လာတက်ရောက်တာပဲဖြစ်တယ်လို့ကျွန်တော်တို့အဲ့လိုနားလည်တယ်ဆိုတဲ့အခါကျတော့ဂျပန်နဲ့ကြိုးစားမှာပဲတော့တရုတ်ကလလည်က်းတဒွါဲ့ကျွန်တော်ပြောတာအရင်ကဆာဆာကာဗာလုံးနေရှိတယ်ဗျာကင်းယူကင်းပီပီပါလာတော့မျိုးလေးဟိုရခိုင်ဘက်မှာလည်းပါတယ်လေကင်းယူကကျွန်တော်ဟိုမျိုးလေးပါတယ်တပိရာရှိတဲ့ခါကျတော့အခုကအဲ့ဒီထက်ပိုလုံးမှာလားအဲ့ဒါကိုဆိုတာကျွန်တော်ပြောအကျဉ်းနေတယ်ဆက်ဆက်ကာဝါအဆင့်ကအများကြီးမှမရှိတာပဲအများကြီးမှမရှိတာ။နော်သူတို့နိုင်ငံရဲ့တရားဝင်ကိုယ်စားလှယ်အဖြစ်တောင်မှအတိအမှပြုနိုင်ဖို့ခက်တယ်။နော်ဂျပန်အနေနဲ့ဆိုဆက်ဆက်ကာဝါပေါ့။နော်သူ့အနေနဲ့သူတို့လုပ်နေရပဲဆက်တော့ဆက်ဆက်နေတယ်။သို့တော်လည်းပဲဟိုဂျပန်နိုင်ငံအနေနဲ့အာကိုရဟိုလုံးဝအာကိုရလောက်တဲ့လူပုဂ္ဂိုလ်တူမဟုတ်ဘူးလေ။ဂျပန်အစိုးရအနေနဲ့သူ့သဘောထားကိုသူ့ဘာသာသူကိုစားပြုတ်ပြီးတော့ရှေ့ဆက်ပြီးတော့တွန်းကျင်တဲ့တွန်းမဲ့အခြေအနေကတော့ရှိကောင်းရှိနိုင်ပါတယ်ဟုတ်အခုအဲ့ဒီသဘောတွေ့ရတော့ဗောနထူတာကတော့ဗျာထူလဲဆိုတရုတ်နဲ့ရှင်ပြောရင်ဗောနတရုတ်ကတော့ကျွန်တော်တို့
အခုအရာကိုခေါင်းဆောင်တွေကိုခေါ်တွေ့တယ်ဆိုတာတော့တော်တော်ထူးခြားတာပေါ့တရုတ်ဆိုရင်ဒီမှာတွေ့ပြီးရင်သူကနေပြီးတော့သွားပြီးတော့သွားရှင်းပြရတော့ပြောပြရတော့ရှိတော့ဂျပန်အဲ့လိုတော့မလုပ်ဘူးနည်းနည်းတော့ဘယ်လိုခေါ်လဲနည်းနည်းတော့ယက်တိချက်မှားတော့ပေါ့နော်ဆိုတော့တရုတ်ဘက်သွားကျင်တာပေါ့ဗျာတရုတ်ကခုနကကိုယ်မဆိုပြောတယ်မှာပါပါတယ်ကျွန်တော်လည်းအားလုံးသိတယ်ပေါ့အခုအထူးသဖြင့်တော့အခုကျွန်တော်တို့ဒီတစ်ပညာနှစ်ခွနောက်ပိုင်းမှာဒီရှမ်းမြောက်မှာအပြေးရတာတော့သူကြောင်းဝင်တယ်ဗျာအခုမနေ့တင်းနေရတော့မှာပဲဒီငါးကျင်မြောက်လားဆွေးနွေးပွဲမှာအဲ့ဒါကိုထပ်ပြောတယ်တချို့ကဒီနဆွေးနွေးပွဲပြတ်သွားတယ်လို့ကျွန်တော်ကြားရတယ်ဟိုဆိုတော့တရုတ်ကလည်းသူ့နဲ့ဇာကိစ္စပဲစိတ်ဝင်စားတာလားဟိုရခိုင်ပြည်မှာလည်းကြားဝင်မှာပြောတယ်ဗျာဘယ်လိုများနားလဲလဲကျွန်တော်ထင်ပါတယ်ဟိုရခိုင်ပဲဒီစိတ်ဝင်စားပါဗမာပြည်တစ်လုံးနဲ့ပတ်သက်လို့ဟိုပြုတ်ကစိတ်ဝင်စားမှုရှိပါတယ်စိတ်ဝင်စားမှုရှိတာမှုရှိကိုရှိတာရှိလို့လည်းဒီလုပ်တွေသူလုပ်တာတစ်တုံညာနှစ်ခွန်ဆိုတာလည်းပဲသူလည်းသူစခဲ့တာပဲဟာကြီးတကယ်တမ်းပြောမယ်ဆိုရင်လက်တွေ့ဆောင်ရွက်တဲ့အခါကျသူတစ်စုံတစ်ရာအကုန်လုံးကိုလိုက်ထိန်းချုပ်နိုင်တာမထိန်းချုပ်နိုင်တာကတခုဖြစ်တယ်သူ့ကြောင့်ပဲဒီကိစ္စကအများကြီးရှေ့ကိုရောက်ခဲ့လို့လည်းပဲပြောလို့ရပါတယ်โอเคတရုတ်ကတော့ဒါကတော့သိပြောစရာမလိုဘူးဗျအားလုံးပြီးနေရပါတော့နေစဉ်နေစဉ်ဒတီော့နေပေါရ့ာယူโอเคတော်များများဆွေးနွေးပွဲတွေမှာပါနေတော့ဒါကြောက်ကျွန်တော်ခုနကဂျပန်ကလည်းတရုတ်ကြည့်ပြီးတော့ထွက်ရှားတယ်ပြောတယ်ဗျာဆိုတော့အထူးသဖြင့်အိန္ဒိယပေါ့အိန္ဒိယကလည်းကျွန်တော်အိန္ဒိချင်းသူကလည်းတရုတ်ပါလုံမလဲဆိုတာပုံမူတည်ပြီးတော့ live လုပ်တယ်လို့ပြောကြတယ်ဗျာအကက်ခတ်တွေကဆိုတော့ဘယ်လိုထင်လဲဗျာအိန္ဒိယအခုအိန္ဒိယနဲ့ဈာမလဲဗျာအခုဆိုအိန္ဒိယဒီဘက်ကျွန်တော်တို့ဖလဝသေးတာဗျာဟိုဘက်မှာလည်းချင်းရချင်းဒီ recorder တို့ကတော့ဟိုဘက်မှာသေးတာရှိတယ် recorder တော့ပိတ်လိုက်တယ်ကြားရတယ်ဆိုတော့အိန္ဒိယရတ္တိချေရောဘယ်လိုနားလဲအိန္ဒိယတစ်ခုလုံးအနေနဲ့ပြောမယ်ဆိုရင်တော့အိန္ဒိယတစ်ခုလုံးအနေနဲ့ကငโกกระเรကဒီမိုစီနိုင်ငံတော့ဟုတ်တယ်ဒါပေမဲ့အစဉ်အဆက်ကဆိုဗီယက်ပြည်ထောင်စုနဲ့မဟာမိတ်ဗျအရေးကြီးတဲ့ကိစ္စတွေမှာအဲ့ဒါကိုသူတို့အဲ့ဒီခိုင်မာမာသူတို့ထားတဲ့သဘောထားကိုတစုံတရာအပြောင်းလဲသူတို့မလုပ်ခဲ့ဘူးအခုနောက်ပိုင်းအနေထားရင်မှာတော့ကျွန်တော်မပြောတတ်ဘူးပေါ့ဗျအခုဟိုနောက်တစ်ခုကအာဏာအစိုးရနဲ့လဲဆိုင်မယ်နော် BJP နော် BJP ကဟိုတကယ်တမ်းကျတော့သူစိတ်ဝင်စားမှုကနည်းနည်းကွန်ဂရက်စ်အားနဲ့မတူတဲ့အခြေအနေတွေအများကြီးရှိတယ်နော်ကွန်ဂရက်စ်အားကကျွန်တော်တို့တွေနဲ့ကျွန်တော်တို့လို့ကျွန်တော်တို့နိုင်ငံနဲ့ဆိုလို့ရှိရင်အစဉ်အဆက်ဟိုနိုင်ငံရေးလှုပ်ရှားမှုတွေမှာအတူတူလုပ်ခဲ့တာဖြစ်တယ်ဆိုတဲ့အခါကျတော့ကျွန်တော်တို့လှုပ်ရှားမှုနဲ့ပတ်သက်လို့ကွန်ဂရက်စ်ဆိုင်ထောက်ခံမှုကပုံကိုရေးရပဲဖြစ်ဖြစ်နောက်တစ်ခုကသမိုင်းကြောင်းရပဲဖြစ်ဖြစ်ဗမာပြည်ထောင်စုလှုပ်ရှားနဲ့ကနေကွန်ဂရက်ဆိုင်တို့ဒီအိန္ဒိယဒီလှုပ်ရှားမှုတွေကဆက်ဆက်နေဆက်ဆက်နေဆိုအဲ့ဒီအခြေခံရှိတယ်တော့1980ရေးတော်ပြီးမှနော်ဒီကွန်ဂရက်ဆိုင်ကကျွန်တော်တို့နဲ့ပတ်သက်လို့တည်တည်ကြာကြာကူညီခဲ့ဆိုတဲ့ကိစ္စတွေပါလေအဲ့ဒီကိစ္စတွေအများကြီးပါတယ်ဒါပေမဲ့ဟိုအခြေအနေတွေက88ကာလနဲ့မတွန်းတဲ့အများကြီးကျသွားပြီပြောင်းလဲသွားပြီကွန်ဂရက်ဆိုင်ကလည်းတော်တော်လေးသူတို့တိုင်းပြည်ရဲ့နိုင်ငံရေးမှာတော်တော်လေးနောက်ရောက်သွားပြီနောက်ဟို BJP အာဏာတက်လာတယ် BJP အာဏာရလာတယ်ဆိုအဲ့ဒီအပေါ်မှာကတော့ပြောဖို့ဆိုခက်တယ်တပြိုင်တည်းတည်းမှာလည်းပဲအိန္ဒိယကိုနိုင်ကတရုတ်နဲ့တော်၎င်းအခြားနိုင်ငံအသီးသီးနဲ့တော်၎င်းရှင်နေရတဲ့အနေအထားဖြစ်တယ်။နော်ဖွံ့ဖြိုးတိုးတက်မှုနဲ့ပတ်သက်လို့ဆိုလို့ရှိရင်ရှင်နေရတဲ့သဘောဖြစ်တယ်။အခုအချိန်နေသည့်ကျင်းနေတာကတရုတ်နဲ့အိန္ဒိယဆိုလို့ရှိရင်အိန္ဒိယကနောက်ကျနေပြီအများကြီးနောက်ကျနေပြီနော်ဟိုတိုးတက်မှုရဖွံ့ဖြိုးတိုးတက်မှုမလုံးရအများကြီးနောက်ကျနေသည်ခေတ်ကာလတွေမှာမှနော်ဒီအိန္ဒိယကအမေရိကန်နဲ့တော်တော်အနောက်နိုင်ငံတွေနဲ့တော်တော်ဆက်ဆက်မှုပိုများလာတာဖြစ်တယ်ခေတ်ကာလမှာတင်ရှားရှားတွေ့လာရတာဖြစ်တယ်ဒါပေမဲ့အခုဗမာပြည်နဲ့ပတ်သက်တဲ့သဘောထားမှာတော့ကျွန်တော်ထင်တယ်သူတို့ကအနောက်အုပ်စုနဲ့တိုက်ရိုက်ကြီးဒီတိုက်ရိုက်ကြီးမတူနေဘူးတိုက်ရိုက်ကြီးတူမနေဘူးနော်တပြိုင်တည်းထဲမှာဟိုသူတို့အကျိုးစီးပွားလည်းပါမှာပေါ့နော်ဟိုအိန္ဒိယနဲ့ကတရုတ်နဲ့အကျိုးစီးပွားရေးလည်းပါနိုင်တယ်နောက်တစ်ခုကအိန္ဒိယကိုယ်၌ကဗမာပြည်ကိုအသုံးချပြီးတော့ဒီဘက်အရှေ့တောင်အာရှနဲ့เนาะကျွန်တော်တို့အာရှနိုင်ငံနဲ့တိုက်ရိုက်ချိတ်ဆက်လို့တိုက်ရိုက်ချိတ်ဆက်လို့ဦးလန်းနေလည်းပေါက်တာ
စသဖြင့်ပေါ့ဗျာတိုက်ရอိုက်လှုပ်လို့လေလှုပ်လို့တဲ့အခါကျတော့အဲ့ဒီအကျိုးစီးပွားတွေလည်းအများကြီးပါလိမ့်မယ်လို့ကျွန်တော်အနေနဲ့တော့အဲ့လိုယူဆပါတယ်ဟုတ်ခုနအိန္ဒိယကကျွန်တော်ဆိုပြီးရုရှားပါဗျာသူကတော့ရည်ရည်ချက်တူတယ်ဆိုတီမာဗျာဆံပွားတဘို့တွေ့လို့ဟိုအဲ့ဒါဘာသာပြန်ပြီးတော့တော်များများလဲပြောနေကြဒါကျွတ်လာလဲလဲတော့ဝေးသေးတယ်ဗျာဒီကျွန်တော်တဝဲရင်းနဲ့စိတ်ကန်းကိုအခုစီမံကိန်းကိုဟိုရုရှားစစ်ကောင်စီကနေရုရှားသဘောတူလိုက်တယ်ဒါကိုကိုအိန္ဒိယသဘောတူတယ်ဗျာတရုတ်ကတော့စိတ်ဆိုးတယ်ဆိုပြီးတော့အဲ့လိုမျိုးသဘောတရားရရေးထားတာတွေ့လို့ဗျာဆိုကျွန်တော်ပြောတဲ့ထဲမှာအင်းချင်းနေပြောပြီးတော့ရုရှားလက်ကျန်တယ်ရုရှားကအဲ့ဒီမှာရေးထားမနေဘူးဗျာဟိုဟာကျွန်တော်တို့စစ်ကောင်စီကစွန့်ရင်လိုတဲ့ခါကျရေးနံတွေပါတယ်အများကြီးပေးတော့လက်လက်ပေးတာလိုတိုင်းပြီးတော့ဆိုကျွန်တော်တို့ရုရှားကြောက်လည်းထပ်ပြုတ်လို့မတင်ဘယ်လိုဘယ်လောက်ရေးကြည့်လိုက်တယ်သူတို့ကျွန်တော်တို့သိမ့်သိမ့်ပြီးတော့ဒါမလဲဘူးဗျာသိမ့်ဒါမလဲဘူးဒီရုရှားနဲ့ပတ်သက်လို့အခုနောက်ပိုင်းမှဟို view the cycle သတင်းတွေပါတွေဖြစ်လာရင်ကျွန်တော်ကြည့်မိတာတည်တည်ကြာကြာတော့ဟိုနားမလဲဘူးသို့တော်လည်းပဲရုရှားလည်းကျွန်တော်တို့ဒေသတဲကိုဝင်ရင်တိုင်းဝင်လို့တော့မလွယ်ပါဘူး။ဘာကြောင့်လဲဆိုတော့တရုတ်ကန်နေရာဖြစ်တယ်။တရုတ်ကန်နေရာဖြစ်တယ်။ကျင်းနေတာကတရုတ်ကတရုတ်နဲ့ရုရှားကပို့ပြီးတော့နှိစပ်နိုင်တဲ့မဟာမိတ်တွေဖြစ်တာ။တချို့စီးပွားရေးလုပ်ငန်းပါ냐ဒီလိုကိစ္စမျိုးတွေဝင်လုပ်တဲ့ကိစ္စကိုတော့ဘာမှပြောမှာမဟုတ်ပါဘူး။သို့တော်လည်းပဲဟိုတကယ့်လို့ကမဟာဗျူဟာနဲ့ဆိုင်တဲ့ကိစ္စတွေနော်စီးရေးနဲ့ဆိုင်တဲ့ကိစ္စတွေဒီဒေတာတွင်အဆုံးအဖြတ်ကိစ္စတွေမှာတော့တရုတ်ကသူ့ကိုကျော်ပြီးတော့ရုရှားကိုပါခွင့်ပေးလိမ့်မယ်ကျွန်တော်တို့မထင်ဘူးဗျ